ဗုဒ္ဓဘာသာ၅မြို့နဲ့သစ္စာ၄ပါးတရားတော်ဒီတရားတော်ဤသို့မဟာကျသည်မင်းမနာကျကျသည်မင်းတရားပိုင်ရှင်ဖြစ်တော်မူသောသာမင်းမျိုးများစွာတရားရှင်ကိုရာမြတ်ကြီးဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတသုံးကျင်းဖြင့်ဉာဏ်ဖြာပြကရောနိုင်ကြပါအောင်သုဓမ္မတတသေတောသရဏတောသမ္မာသမ္ဗုဒ္ဓသာနမောတတသေတောသရဏတောသမ္မာသမ္ဗုဒ္ဓသာရဏတုပါကျေဇူးတော်ရှင်အရဟံတတသူဖြစ်တော်မူသောမောဘုဆရာတော်ဘုရားကြီးဉာဏ်တော်ကိုဥဋ္ဌိမထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင်းဆရာတော်ဘုရားကြီးရေတံဒီကုန်းတော်မူခဲ့သောမူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ဤညာဖြစ်ပါရဲ့ရပ္ပဘုဇောတိတရားပွဲဆက်လိုက်ကြရအောင
သူကိုယ်တိုင်သစ္စာလေးကြသဘောနဲ့ကိုအမှန်တန်သိပြီးတော့မှဘုရားရှင်ကိုယ်တော်မြတ်လောကလည်းမပွင့်ခင်တော့ကလောကမှာရှိကြတဲ့ပုဂ္ဂိုလ်တွေဟာရှေ့ရှေ့ပုံနာကြီးတွေဒိဋ္ဌိဆရာကြီးတွေယူထားတဲ့အယူအဆအတိုင်းအရာရာလောကကြီးကိုမဟာပြမာကြီးကဖန်ဆင်းတယ်မဟာပြမာကြီးရဲ့ဥက္ကောင်းသတ္တခါခြေလက်ခြေစသည်အပြင်အဲဒီလိုဓမ္မကြီးရဲ့ခန္ဓာကိုအင်းကအစိတ်အပိုင်းအသေးသေးကနေပြီးတော့ဒါသူတို့ကိုဖန်ဆင်းလိုက်တယ်သူတို့ဒီအယူတွေလည်းရှိကြခန္ဓာရှိတာသမုဒ္ဒရာဝန်တထအတွက်ဒီခန္ဓာကြီးစားရဖို့ဝေးရဖို့နေရဖို့လူချင်းသူချင်းမျိုးမျိုးသူချင်းများများဖြစ်ဖို့အတွက်စီဝါရီမစားရဘူးလားဆရာတော်ကိုယ်တိုင်ကာယကံဝစီကံမနောကံနဲ့မသွားရဘူးလားဝစီကံနဲ့မပြောရဘူးလားမနောကံနဲ့မကြံရဘူးလားဉာဏ်လည်းမပါရဘူးလားဝိရိယလည်းဒါနဲ့တစ်နေ့တစ်နေ့စီးပွားရှာနေတာအကြောင်းတရားဘယ်နှပါလဲအကြောင်းတရားဘယ်နှပါလဲပြောပါလေတော့ကံဝိရိယပြောပါလေတော့ကောင်းပြီကုသိုလ်လုပ်ခဲ့တော့လည်းဒီကံဉာဏ်ဝရိယတွေမပါဘူးလားပါပါရဲ့ဗျာဒီဝါရီလုံနေတာလည်းကံဉာဏ်ဝရိယတွေမပါဘူးလားပါပါရဲ့ဗျာဟုတ်တော့ကာယကံနဲ့ကိုယ်တိုင်ကဝစီကံနဲ့ကိုယ်တိုင်ကြောင့်မနောကံနဲ့ကိုယ်တိုင်ချမ်းဟုတ်ပြီနော်ပါပါရဲ့ဗျာဘိုးဉာဏ်ကလေးနဲ့ဘလောက်လောင်ရင်ဘလောက်ပြန်ထုတ်ရင်ကိုယ်ကဘလောက်ကြံ့မဲ့ဆိုပြန်မတွေ့ရဘူးလားပါပါရဲ့ဗျာတခြားလားဉာဏ်လားဉာဏ်နော်အဲဒီကြားထဲကယောဂရရဲ့အိတ်ကောင်းခြင်းမအေးရစားကောင်းခြင်းမစားရဟင်တခါလည်းတနေပုံတနေ့တည်းပေါင်းစားတဲ့အခါရင်ရှူလိုက်ရှူလိုက်အဲ့တော့ကြိုးစားရုံးကန်နေရတာတခြားလားဝရိယလားမရှိပါဘူးဘသူအတွက်တော့ဒီခန္ဓာကြီးစားရဖို့ဒီခန္ဓာကြီးဝေရဖို့ဒီခန္ဓာကြီးနေရဖို့ဟုတ်လားဒီခန္ဓာကြီးလူချင်းတူတူသူချင်းများများဖြစ်ဖို့အတွက်တို့နေတိုင်းရုံးကန်နေရတာအကြောင်းတရားဘယ်နှပါလဲအဲ့ဒီအကြောင်းတရား၃ပါးနဲ့ကြိုးစားအတိတ်ကကုသိုလ်ကံကဖြစ်မှာသစ္စာပန်ရဲ့ကံဉာဏ်ဝရိယအကြောင်းတရား၃ပါးကြောင့်ဒီကိစ္စကိုယ်နဲ့အိမ်နဲ့တိုက်နဲ့တန်နဲ့ရှင်နဲ့ဝင်နဲ့ဝိုင်းနဲ့ခြံနဲ့ဝင်းနဲ့ကံနဲ့အမျိုးမျိုးပြန့်ပြန့်တတ်တာထက်သည့်အံ့လျော်သောသူ့အစ်စ်နဲ့သူ့ဆိုတယ်လို့မရှိဘူးလားဖြစ်နေလားဖြစ်ပါရဲ့ဗျာအကြောင်းတရားဘယ်နှပါလဲ၃ပါးပါဗျာပြောပါလိမ့်တော့ယုံရဲ့၃ပါးဗျာမယုံနဲ့မတတ်နိုင်ဘူးဒီတိုင်းကိုလုပ်နေတာဟုတ်ရဲ့လားတေချာရဲ့လားတေချာပါဗျာအဲ့လိုအကြောင်းတရားသုံးပါပြုလုပ်နေတဲ့ဓမ္မလေးခံတမ်းမှာဘိုးဘောအောင်ပါလားပါပါဗျာဘိုးမင်းမအောင်ပါပါဗျာဘိုးတော်မင်းကြောင်ပါပါဗျာလာကမုဏိဖေအောင်ပါပါဗျာတန်ပေါင်းချောင်ပါပါဗျာစင်ကံဖေအောင်ပါပါဗျာမြင်းကံဖေအောင်ပါပါဗျာဒါနဲ့ရုပ်ကလေးစီဝါရေးတက်နေတာအကြောင်းတရားဘယ်နှပါလဲပါပါဗျာအဲ့ဒီအကြောင်းတရား၃ပါးကိုတော့အတိမတ်မကြည့်ဘူးမိမိရဲ့ကံနဲ့ကံရဲ့အကျိုးပြုကတော့ယုံကြည်တယ်လို့ဘုရားကပြောပြီးတော့တကယ်မယုံကြည်ပဲနဲ့ဘိုးဘအောင်နဲ့ဘုံမင်းကောင်နဲ့ဘိုးဘပြောင်နဲ့ဘိုးဘလောင်နဲ့ဟမ်ကွန်ရင်နဲ့ဥတိပါရီလက်ရှိမီးတွေစိုက်ပါပါတယ်ဟာရီကရှင်နာတွေမဟိန္ဒရာတွေနဲ့ဟာအိမ်မမအယုဒ္ဓကိုဆုံးရောက်တင်တာတွဲကြီးပွဲငယ်တွေနဲ့တင်ပြီးတော့လုပ်တာစဉ်းစားကြရအဲ့ဒါမင်းကြီးရဲ့အကြောင်းတရား၃ပါးကိုပယ်လိုက်တာဒီအဋ္ဌိတုကဒိဋ္ဌိကြီးပါ။ဗာဒိဋ္ဌိတော့။ရောမလို့ဒီဘွားကတည်းအပယ်လေးပါးရောက်ချင်လားလွတ်ချင်လား။သိကြရဲ့လား။အပယ်ကိုဆွဲချမှဒိဋ္ဌိ။သူကဆွဲမှာ။ဖယားစင်ဘုရားဘိုးဘအောင်ကဆွဲမှာမဟုတ်ဘူး။အဲ့ဒီဘိုးဘအောင်ကိုတင်ထားတဲ့ဝိညာဉ်ကဒိဋ္ဌိစိတ်ကဆွဲချမှာ။ရှင်းမလား။ဘိုးဘအောင်ဘုံမဲကောင်ဘုရားမပြော။အဲ့ဒီဘိုးဘအောင်ဘုံမဲကောင်တွေဒုတော်ပေါင်းကားတွေအိမ်မောကြောက်လာတာဝိညာဉ်ဒိဋ္ဌိတတိ။ကိုယ်ရင်ဥဒိဘလက်ချင်းစိုက်မှာဟာရိကရစ္စနာ39မိနစ်တည်း။အိမ်မောရောက်လာတာဝိညာဉ်ကဘုရားတတိ။ဒိဋ္ဌိရတတိ။လက်ကိုမြောက်ပုံပြီးတော့မှ6လုံးမြောက်လုံးနေတယ်တင်ထားတာဟုတ်ပါရဲ့လားဟုတ်ပါပါဗျာဒါကြောင့်မလို့အဖျားကြည့်လို့အလယ်နောက်တဲ့ဗါရဲအဖျားကြည့်လို့အလယ်နောက်တဲ့မြူကြီးရဲ့ပြင်ပကပုံပုံတွေကအယူဝါဒတွေမှန်ပြီးတော့ဒိဋ္ဌိတွေစွန့်ကုန်ပြီ
မျိုးလေကမှာကိုယ်ကိုယ်ရဲ့နှလုံးသားထဲမှာအကုရတိဒိဋ္ဌိတွေရှိတယ်။ကဲမျိုးလေကမှာပုဂ္ဂိုလ်ပြောပါတယ်တို့မျိုးသက်ကပုဂ္ဂိုလ်ကအကုန်ဆွင့်ဖြစ်ကြတာပေါ့။ဟုတ်တယ်လေဦးမအပြားစီလို့အလန်အားဒီလိုတို့မျိုးသက်ကတရားဓမ္မတွေမှာမအပြားလေတာ။ဟုတ်တယ်မလား။မန္တိနန်းတော်ကြီးနဲ့ရှိမဲ့တို့ကပါတော့ဝင်ကတော့တဲ့တယ်ကြည့်လေကွာအဖျားလေးမကြည့်ဘူးလားကြည့်နေပါလားညိုတဲ့ပြန်ကြည့်ကြည့်အနေနဲ့ပါလားဟုတ်ပါတယ်နောက်နေပါလားပြန်စဉ်းစားကြည့်ပြအဖျားကြည့်လို့အလယ်နောက်စဉ်းစားတော့အဲ့တော့ဟာဒီဒိဋ္ဌိအယူကြီးနေတယ်ဟမ်သူတော်ဘာကိုဖန်သေးရှင်ဝါဒကိုစန္တဟိုဘိုးတော်ကလည်းအုတ်ဖတ်ကြီးနဲ့လှုပ်ပြီးတော့မှလို့ဘွားတော်ကလည်းအုတ်ဖတ်ကြီးနဲ့လှုပ်ပြီးတော့မှလို့ဘိုးတော်ဆိုတာပါလေတိဘောတော့ပါဗျာဘောထိုးနေတာဘောထိုးတာဘာလဲလဲဘောထိုးတော့ပါဖြစ်ဘောထိုးတော့ဖြစ်ဟုတ်ပါဟင်ဘောထိုးတော့အမလေးတက္ကရာမှန်တနာဒုညုတ်တဲ့ဘိုးတော်တယောက်သာရောက်သွားတော့လေစပိုင်းနဲ့ထည့်တဲ့ဘောပြီးတွေကုံ့ဖို့တာပြင်လားအကုန်ဆက်တော့ဝဲဟာပြီးတဲ့အခါကျတော့အဲ့ဒီဘောပြီးတွေနဲ့ပဲဓာတ်လုံးလို့လို့ဘာလုံးနဲ့ပေါ်လျှောက်လို့အားပြည့်တဲ့ကအမရိဒီတလုံးပါမှတ်လို့အဆုံးရှိတယ်ဟုတ်ပါတယ်တလုံးမှလည်းသူ့အဆုံးနဲ့သူရှိတယ်ဘုန်းကြီးတို့ယုံကြည်ပါတယ်တလုံးအဆုံး၄မျိုးရှိတယ်တလုံးအဆုံးမှလည်းမျိုးရှိတယ်တလုံးအဆုံး၄မျိုးရှိပါတယ်ပုတ်ပြောင်းနမတ္တကပါလဲပုတ်ပြောင်းပါဟုတ်တယ်ပုတ်ရင်ပြောင်းပုတ်လေပုတ်လေပုတ်ပြောင်းနှစ်ကစောင့်လေးစောင့်ထားရင်လေးတယ်ဆောင်ထားရင်ပါလေ။ရေပါရဲ့ဗျာ။ပုတ်ပြောင်းဆောင်လေး။ရေစိမ်တော့ကပေးပေါက်တယ်။ဒါလည်းမြုံတော့ကြည့်လေ။ဒီရေစိမ်တော့ကြည့်။ဒါလည်းရမယ်ဘာမှမရဘူးဗျာ။ဟမ်။အဲ့ဒီတက်လုံးကခွေးပြစ်တော့ဒီခွေးပါဖြစ်မလို့ပြေးတာပေါ့။ဒါကြောင့်မလို့ပုတ်ပြောင်းဆောင်လေးရေစိမ်တော့သိပတ်ခွေးပြစ်တော့ပြေး။အဲ့ဒါတက်လုံးဆောင်လေးချက်။ကျန်တယ်မမမရ။ဟာတကယ်ကုန်လိုက်တာငွေတွေကဟာရွှေဖြစ်တော့မှလည်းငွေဖြစ်တော့မှလည်းဟမ်ဘာမှလည်းပြောနောက်ဆုံးတော့ပြာဖြစ်သွားတာလေဟုတ်ကောင်းရဲ့လားမှန်ပါဗျာဟာရွှေဖြစ်ငွေဖြစ်တယ်နဲ့အမလေးအရှိအစ္ဆာကာနာရောမင်းကလည်းလောက်အားတတ်ပါလေဟမ်ကျန်ကျန်မမကျန်ကျန်တန်တန်အဲ့ဒီဘိုးတော်တွေပဲဝိသတော်လူလူထွက်ရပေါက်တယ်လူလူနဲ့လေဟမ်ဟမ်မလေးအပေတို့ရဲ့အရှင်တို့ရဲ့ဆွတ်ချက်ကိုခန်းနေတာပဲမရှိလားရှိလားမရှိပါဘူးအရှင်တို့ရဲ့ဆိုတာသိလားမှတ်တာအရှင်တို့ဆိုတာဒုံလပအရှင်တို့ကပါလို့မကြခင်လာတော့မသိညာတဲ့တင်ကနေဝေကြတော့မှာတခါကြီးလေးဟုတ်လားပယ်ရဲ့စကန်းဝင်ပြီးတော့မှသင်ဒုံလပဝင်နေတင်ကဝင်နေတရားထုတ်တယ်ဆယ်ရက်ကြည့်ဒီပုဂ္ဂိုလ်ဘာလုပ်လဲ။အသိထွက်မှလားအရှင်ထွက်မှလား။ဒါကြောင့်မှတ်ထား။အရှင်ထွက်ဆိုတာပါတော့။ဒုံလပါ။အသိထွက်ဆိုတာဘုန်းကြီးပြန်။အသိထွက်ဆိုတာပါတဲ့။ခန္ဓာရှိရင်မသိပဲဒီမှာလားသိမှလား။ဘုရားတော်များယောဂီတို့ရေခန္ဓာရှိတော့မတိတတ်ကျင်တယ်လို့နေလို့ရရင်လား။ဘုရားတော်နေလို့မရတာယောဂီတို့ရေခန္ဓာရှိတော့ဓမ္မကြီးလည်းအချိန်တန်မဖြစ်ရတော့။ခရားနဲ့အချိန်ကဘာဖြစ်ရလဲ။ဘာရှိလို့လဲ။ခန္ဓာရှိတော့မသေးခြင်းဘူးဆိုလို့ရမလား။မရဘူးဗျာ။ခန္ဓာရှိသေးရမှာပဲ။အားလုံးသဘောကျရဲ့လား။ဒါကြောင့်သင်္ခါရေသတ္တရာနတ်တိ။သင်္ခါရေသင်္ခါရတရားအိခန္ဓာကြီးနဲ့သတ္တရာခန္ဓာမြဲတာ၊တိရာသတ္တဘဝကုတာဘဝပြောင်းတာအသက်ထွက်တာဒီနတ်တိမရှိပါဘူး။ဘဝကုတဲ့ဘဝပြောင်းတယ်ဆိုရှိဘူး။ခိုင်တယ်မြဲတယ်ပြည်တယ်တက်တယ်ဆိုတာလေရှိပါဘူးဗျာအဲ့ဒါကဘုရားရုပ်တွေမသိဘူးအရှင်တွတ်ဆိုတော့တခြားလားသက္ကရာဒိဋ္ဌိလားရှိပါဘူးဗျာမှတ်ထားတာထွက်ရပေါက်ဆိုတာဒိဋ္ဌိอยู่ဗျာထွက်ရပေါက်ဆိုတာဗာတယ်လို့ရှိပါဘူးဗျာအဲ့ဒီဒိဋ္ဌိအယူတွေယူတာတော့ဘိုးဘုံအောင်ဖိမောတင်လို့တင်ဘိုးဘုံအောင်ဖိမောတင်လို့တင်ဟမ်ဟိုဘာဘုံတင်လို့တင်အိမ်မှာဆွတ်ချက်ကိုခန့်နေတာပဲဟုတ်ကောရဲ့လားရှိပါဘူးဗျာစဉ်းစားတော့စင်စားအဲ့ဒါဘယ်အယူတွေနဲ့တင်နေတာလဲပြီးတော့ဒိဋ္ဌိအယူ။ဗ
အဲ့လိုဘယ်လိုဒီဒေဒီအယူကတော့မှန်ပြီအဲ့ဒီပုဂ္ဂိုလ်ကြီးတွေကိုယ်ွယ်ထားရဲ့လက်လက်ကတိုးတယ်လက်လက်ကရှင်တယ်စီပွားဖြစ်တယ်ဆိုတဲ့အယူဘယ်နဲ့မှမရှိပါရှိသလားတကယ်တော့စီပွားဖြစ်နေရတာအကြောင်းတရားပဲနှစ်ပါးလေပြောတာတော့သမီးတို့လူငယ်တို့ယနေ့လူငယ်တွေဆိုတာကအသိဉာဏ်ရှိရတယ်ကိုယ်ပိုင်ဉာဏ်ရှိရယနေ့လူငယ်တွေအတွက်ပဲခေါ်နေတာလူကြီးတွေအတွက်ဘုံမဟုတ်ဒီလူကြီးတွေမဟောဘာလို့လဲလူကြီးတွေမဟောတာလဲဟာလူကြီးဆိုတာကမှန်တာကိုသိပါရဲ့ခနဲ့မှားတာကိုလည်းသိပါရဲ့ခနဲ့အဲ့ဒီအမှားလေးကိုအမှန်ဖြစ်အောင်မပြေရတာကိုလူကြီးကမှန်မှန်ပါဗျာတစ်သက်လုံးမှားလာတဲ့အမှားကြီးကိုမပြေရတာကိုလူကြီးကမှန်မှတ်တယ်ဒီမှာလူကြီးတွေမြောက်ကြီးပြန်ကက်ခတ်ချစ်အင်းများကက်ခတ်ချစ်အမိဆိုင်တာလို့လို့အဖဆိုင်တာလို့လို့ဘယ်တော့ကဘာမှလည်းမသိရတဲ့အမိအဖတွေမိဆိုင်ဖဆိုင်နေတဲ့အမိဆိုင်တာဦးကြီးဦးလေးဗျာအမိဆိုင်တာဗာတဲ့တော့ဟုတ်တယ်ကို့အမိအခုလို့တကယ့်ကိုပဲအင်တော်ရတာကောင်းကောင်းမွန်မွန်ရှာလို့ဒီအကိုတွေကြီးမောင်တွေကဝိုင်းရန်ခပြီးတော့မှဂုံမှန်ကိုဆုံးချက်ခဲ့ရတာဗျာကျောင်းသားတွေလည်းစိုက်ကလေးတစ်ခုခုနဲ့လိုက်ပို့ရဘယုတ်တကကောင်တွေလိုက်နှောက်ချက်မှဆိုလို့ဒီအကိုတွေကြီးမောင်တွေကဝိုင်းဝေးကူညီပြီးတော့မှဆောက်ရှောက်ပေးကြရတယ်ဟဲ့လားဒါအမိဆိုင်တာကဥကြီးဥလေးအဖားဆိုင်တာကတော်ကြီးတော်လေးဒီမောင်လေးတယောက်ပညာတတ်ဖို့အတွက်ဒီမောင်လေးတယောက်ဝဲရဖို့အတွက်ဒီမောင်လေးတယောက်အိမ်တော်ရတဲ့ကောင်းကောင်းကြားဖို့အတွက်ဒီအမားကြီးကျောင်းထွက်ဆလိတ်ကုံမဆလိတ်သမားအဖြစ်နဲ့ဟမ်ရုံးကန်လှုပ်ရှားပြီးတော့ဒီမောင်ကိုကျောင်းတင်ပေးကြရတာဗျာဟဲ့လားဘာမဆိုင်တဲ့ပုဂ္ဂိုလ်ကဝင်ပြီးတော့မှအမိဆိုင်တယ်လို့အဖဆိုင်တယ်လို့ ਨੇ တကယ်တော့အဖဆိုင်တာကတော်ကြီးတော်လေးအဖဆိုင်တာကမင်းအကက်ခတ်ကြည့်လေးမိသားစုလေဟုတ်ပါရဲ့လားကိုဘွားကမမိပါနဲ့ကိုအခုလို့လူလားမြောက်လားကိုကိုဘသူရဝိုင်းကူညီပေးလိုက်တာမိဘမောင်ဘွားအတိုင်းဝဟင်းညာတစုံတို့တော်ကြရဲ့လားမှတ်ထားရောက်ပြီလို့တဲ့ရင်ဖြစ်တဲ့ဆိုတာမိသားစုမုန်းတော့ပဲရှိပါသေးတယ်ဗျာ။မှန်ပါဗျာ။ဟမ်။ကိုအောင်မြင်လာတဲ့အခါကျမှအမိကြောင့်အမိဆိုင်အဖဆိုင်ဟိုနတ်တွေဓာတ်တွေချက်တွေကြောင့်ဆိုတော့အမေစီပြေရောဗျာ။အမေမိသားတွေအဖေစေတနာတွေဘယ်ထိထားပုံလဲ။စဉ်းစားမိဘရဲ့ကရုဏာတွေမိဘရဲ့မေတ္တာတွေအကုန်ဟောတိကဖြစ်ကုန်ပြီ။အမိစောကအဖစောကနတ်တွေအိမ်မှာရောက်ကုန်ပြီ။ဟုတ်ရဲ့လားကိုယ့်ရဲ့ကံကြောင်ရဲ့အကြောင်းတရားသုံးပါးကိုဘာလို့ချလိုက်တာလဲအကြောင်းတရားကိုပယ်လိုက်တဲ့ဒိဋ္ဌိကိုအဟိတုကဒိဋ္ဌိဘာဒိဋ္ဌိလဲဟဲ့ဟိတုဆိုတာအကြောင်းတရားအဆိုတာကပယ်တာအဆိုတာကဒါကြောင့်အနဲ့ဒိဋ္ဌိနဲ့ပေါ့အဟိတုကဒိဋ္ဌိကကိုယ့်အကြောင်းတရားသုံးပါးကိုပယ်ဟုတ်လားလာလာဘာကိုဖြတ်လို့ပြီးတော့မှသူကပဲပေးနိုင်တယ်လို့ထင်ပြီးတော့မှရောက်ကြတယ်ဘိုးဘော်ဘိုးတော်ကြောင့်ဘွားတော်ကြောင့်နတ်တော်ကြောင့်ဆိုပြီးတော့မှအိမ်ပေါ်မှာဓာတ်အုပ်နဲ့အုပ်ချက်အုပ်နဲ့ပြည့်လာတာစဉ်းစားဟင်သူတို့ကြောင့်လို့ပြောလိုက်သူတို့ဆိုတာကဧတရသူတို့ဆိုတာကလည်းဧတရပါဗျာသူကဖြန့်စင်းပေးလို့သူတို့ကိုကိုးကွယ်လို့စေဖျောင်းနိုင်တယ်ထုံးနေလို့ဟုတ်လားဗျာဘာပြောင်းနိုင်လဲသေးပြောင်းနိုင်လဲသူ့အစွမ်းနဲ့သူကတော့မရှိလားရှိတယ်လားမှန်ကသေးပြောင်းနိုင်လဲသူ့အစွမ်းနဲ့သူကတော့ရှိတယ်သူ့အစွမ်းကပါလဲရှောက်လောင်တူဗာလေမယုံထုံးကြည့်လေလောင်ပြီးတော့လောင်ရတစ်လျှောက်နောက်ဆုံးတော့ဘာဖြစ်သွားလဲဗာလေရှောက်လောင်တူပဲမယုံဘုန်းကြီးကလည်းမယုံကြည့်ကြည့်ပါဟမ်ဘာမှဖြစ်မလာဘူးခင်ဗျာသမဲအရာဝတ္ထုကတက်ရှိကိုဘာလို့ပြေးနိုင်မှာလဲ။ဘာမှလုပ်မပြေးနိုင်ဘူးဗျ။အဲ့ဒါကိုပဲအလကားနေရင်လည်းပေါ့ချောင်ချောင်ဝါရဝါတန်တရဝါတီလေးကနေပြီးတော့မှအမလေးတို့ဘုရားရှိမှညောက်ခဲကြီးချထားလို့အမလေးစိဝါလက်လာတာကောင်းမဲ့စေရင်မာကြီးပေါ့လေ။လက်ပလာတိနေရတာနဲ့ချောက်ခဲသွားမှရတာဘုရားကလေးမှာတော့။ဟုတ်ဒီတိုင်းနေရတာကပေါ့သေးတာပေါ့။ကျောက်ခဲမှန်ပါပြမတော့အဲ့ဒါကိုဘုရားရှိခွာမှပြမအယူအထားလိုက်ကြတယ်ပါတဲ့လို့ဟုတ်ပါရဲ့ဆက်ရွတ်ထားပါလားအဲ့ဒါကိုကုတ်ကိုမလုပ်တာလေလိုရင်းနေကိုကုတ်ကိုမလုပ်နေကြတယ်ဟုတ်ပါရဲ့
မှတ်တာအာတာယကိရာဒုက္ကမကိုကိုကိုလိညာဓာတ်တော်သူတည်ပေါဝင်စီကိုလည်းအများရန်လိညာဓာတ်ဤလို့ဆုံးဖြတ်ရှင်ပါရှင်လားဒီတော့ကကိုကိုလိညာဓာတ်ကပုဂ္ဂိုလ်တွေတယောက်မှမပါဘူးလို့ဘုန်းကြီးထင်ပါတယ်မှန်မှန်လိမ့်သာရှင်သာရှင်သာဟဲ့ကိုကိုလိမ့်နေတာလိမ့်နေတဲ့တောက်ခဲကြီးကမှပြီးတော့ပေါ့တယ်လို့ယူနေကြတာပေါ့ချောင်ချောင်ဝါတာလေဟုတ်ကောင်းရဲ့လားအဲဒီမှာတို့ယောဂီတွေမပါဘူးမလားရှင်သာအဲ့ဒါကြောင့်မလို့အဲ့တော့ဘိုးဘုံအောင်လို့ဘုံမင်းအောင်လို့ဆိုတာကသူတို့ဘာမလို့ဧတရာသူတို့ဘာဆိုတော့ဘာလဲသူတို့ကိုကိုယ်ပွယ်လို့သူတို့ကိုသူတို့ကဆန်းစင်းပေးလိုက်လို့ဟုတ်လားသူတို့ကအုပ်ဖက်ကလေးနဲ့လုပ်ပေးလိုက်လို့သူတို့အုပ်ဖက်ကလေးနဲ့လုပ်ပေးလိုက်လို့သူတို့ရဲ့တကူချောက်သူတို့ဆိုတာကဧတရာသူတို့ရဲ့တကူချောက်ဆိုတာကနေမနာငါတို့စီဝါဖြစ်တယ်လို့ယူလိုက်တာကဒိဋ္ဌိပေါင်းလိုက်တော့ဧကရာနေမာနာဒိဋ္ဌိဖြစ်ပြောရပါလားဧကရာနေမာနာဒိဋ္ဌိပါဗျာပြန်ပြောဟိဧကရာနေမာနာဒိဋ္ဌိပါဗျာပြန်ပြောဟိဧကရာနေမာနာဒိဋ္ဌိပါဗျာဘာဖြစ်မမဓာအောင်နာအောင်ချက်အောင်နဲ့ယောဂရေဘုဘအောင်တို့ဘုံမင်းကောင်းတို့ဘုဘပြောင်းတို့ဘုဘလောင်းတို့ဟမ်ကွမ်ယင်တို့ဥတီပွားတို့လက္ခဏီတို့စိုင်းပပါတို့ဟာရကရစ္စနာတို့ဘုရမဟင်္ဒရာတို့ဟဲ့လားအသက်1500တို့2500မလေးမှတ်ပုံတင်เสียပဲရောက်နေတယ်မလေးဟမ်အသက်1500တွေက2500တို့680 450တွေကသူ့ဘသူကမွေးလိုက်တာတော့ဘယ်ပိန်ထဲမှာရဟန်းဖြစ်လာတာတော့ခေါင်းမူးကြုံနေတဲ့အိမ်ပေါ်ကဘုရားရှင်ပေါ်မှာလေအသက်680တို့1500တို့ကရောက်နေပြီစင်စာမတူရင်ဝိညာဉ်များချုပ်ကုန်လားမလဲဟမ်ဟုတ်တယ်ဘယ်တော့ပါလဲမချုပ်တော့ဟမ်စင်စာအဲ့ဒါတွေကတခြားကဒိဋ္ဌိအယူတွေလားဒိဋ္ဌိပါဗျာကဲနာမည်တက်ရင်ဣတ္တရာနေမာနာဒိဋ္ဌိပြောပါလေဒီလိုဣတ္တရာနေမာနာဒိဋ္ဌိပါဗျာအဲ့ဒီဒိဋ္ဌိတွေကဒုက္ခဥပမောင်းလို့လွတ်လောက်ပါတယ်ဟမ်အဲ့ဒီအယူမလွတ်ရင်တော့လာမယ့်တရားပြဲ့မနေနဲ့ဒီဘုန်းကြီးပဲနဲ့ချမ်းမကြီးလည်းအပြက်ခံတယ်လေကောင်းလည်းထွက်ရတယ်မရိတော်နိုင်ရဲ့ပြဲ့မနေပါနဲ့လက်တန်ရဲ့နာနာဖို့သူ့ရင်ဟောရမှာဗျဟုတ်ကဲ့လားဒါကြောင့်လို့ရောပြီးဘုန်းကြီးမင်းကပြောတယ်လေမေတ္တာဝါဒီဆွေရည်တည်နှုတ်အာကနေပြီးတော့မှနှုတ်ပြောချူချူနဲ့ပြောနေပြီးတော့မှကို့ဆရာရဲ့တရားရင်းနေကိုတကားတကမာတွေကိုမိပါတွေကိုရဲ့ကျေးဇူးရှင်တွေကိုသားတွေကိုသမီးတွေကိုဆွေမျိုးတွေအယူဝါဒမှန်ဒိဋ္ဌိဖြစ်နေတာကိုမှမပယ်သေးနိုင်ရင်လေဟာဒီပုံကြီးမကြောက်နဲ့တို့ကြရလားမှန်ပါဗျာဆင်ခွန်ကြီးအချင်းယုတ်ကံဟောတာကအမြင်မှန်ရအောင်ဟောတာမှန်ပါဗျာယောဂီတို့ဝင်နေရှိတဲ့ဒိဋ္ဌိကိုမှဖြုတ်မပေးနိုင်ရင်ဒိဋ္ဌိရုပ်တရားကိုမဟုတ်ပေးနိုင်ရင်ပုံကြီးမကြောက်နဲ့ယောဂီတို့ရဲ့ရက်စရာဥတိုင်လိုက်တယ်အဲ့ဒီကောင်မတတ်ဘူးဗျာတို့ကြရလားမှန်ပါဗျာဘာဖြစ်လဲဆိုတော့ဒုရဂရမရရဲ့သင်္ကန်းစံကြောင်းပစ္စည်းလေးပါးကိုခိုင်ပြီးတော့မှဘုန်းကြီးတို့ကသာသနာပြုရတာတကယ်ဆိုဒုရဂရမရကဘုန်းကြီးရဲ့ကျေးဇူးရှင်မှန်ပါဗျာကျေးဇူးရှင်နဲ့ဒိဋ္ဌိအယုံမှားပြီးတော့မှတေးအပယ်ချမှာကိုလက်ပိုက်တော့မရှိရဲ့ဘူးဗျာမှန်ပါဗျာတို့ကြရလားမှန်ပါဗျာအချင်းယုတ်ကံဟောရမှာလားအမြင်မှန်ရအောင်ဟောရမှာမတိလို့မှားတာတဲ့ခမယောဂီတို့ကပြောနေဘုန်းကြီးလည်းရှိတာလေမှန်ပါဗျာဟာဘုန်းကြီးတို့လည်းမတိခင်တော့ကအမလေးနော်မဟာကဏ္ဍမှာနေတဲ့တော့အမရပူရာမဟာကဏ္ဍညွတ်ပါစာရီကလည်းသင်လိုက်တာဗျာအမလေးပထမလက်ပထမကြီးအဲ့ဒီတော့ကသူသိရင်လေစာဘုကသိအောင်ကျင်တော်ကိုအောင်ကျင်တော်လေးချက်လိုက်ရတာညလုံးပေါ့မတက်ကဲစာရီကလည်းပို့ချရတာစာရီလည်းမနိုင်အောင်တတိလည်းမနိုင်အောင်ညလုံးပေါ့မတက်ကြိုးစားကဲကမောရှိကနေကြတော့စာသာတင်တော်ဟုတ်အဖြစ်ကနှုံတုံတုံအတ္တမောင်တုနန္ဒအဲ့ဒါပါလေစာမွေးကြီးကနေကြတော့ဘာလို့တမတ်လုံးပေါ့ချောင်ချောင်နဲ့လေဘေးရင်ဆရာကမနေတာခိုင်ဘေးရင်ဆရာကရရားရှိရမယ်လေခိုင်အဲ့ဒါကရရားတွေပါတယ်လို့ပြောတာအဲ့ဒီကနေပါတယ်အရှင်များတဲ့စာမွေးမှာမေကွန်းနဲ့ကွက်တိအရှင်များဖြေလာတာမှတ်ညာလေးတွေမတိုးချင်ပါတိုးချင်တိုးချင်အရှင်များသူရတတိမိထွန်းလိုက်ပါလေမဟာဘာရမလဲမောင်မင်းကြီးကသုရတတိကိုမနှဲရှာ
မရရအောင်ရှာသူရတ္တိဘုံကောင်းမှကကပြီးတဲ့အခါကျတော့ဟာတခါလေသူရတ္တိဆိုတော့လေပိဋကတုံးမဆောင်တော့ဘောဒီအယူဆိုတော့လေအယူစိတ်ကတူလာတာဟုတ်ဗျအဲ့ကြတော့မသိတဲ့အဝိဇ္ဇာကနေထုံးပြတာတော့ဘာမှမသိသူရတ္တိရှိမှအမလေးဟိမဲသတ်တော်ကြီးကလေးတုံးခွဲဖျောက်နိုင်လေသုံးနိုင်ချွန်းနေတဲ့သူရတ္တိကိုဦးချတာကဲတရဏကုံပြက်ခဲ့တဲ့မောင်တုနန္ဒမတိကတော့မှားတယ်လေယောဂီတို့ပြောတာမဟုတ်နော်ကိုကိုယ်တိုင်မှားတယ်လားမှားပါဗျာအဲ့ဒီအမှားမွေလေးတော့ပါတယ်ကိုမပေးနိုင်ဘူးသူညက်သမီးတွေကိုမပေးနိုင်ဘူးမှန်ပါဗျာဒါနဲ့အဖိုးတွေအဖွားတွေဘုန်းကြီးအသေးလေးအမေတွေကိုဘုန်းကြီးမပေးခဲ့ခြင်းဘူးတွေ့ကြရလားမှန်ပါဗျာဒီအမွေစိုးတွေကမတိကတော့မှားတယ်အမှားတွေဗျာတကယ်တော့ကျတော့သမွေးအောင်ဖို့ပဲကြိုးစားခဲ့ရတာကိုယ့်ရဲ့ကံဉာဏ်ဝိရိယတိတရတ္တိနဲ့ပဲဒီကလမနဲ့ပါဆိုင်လို့မှန်ပါဗျာဆိုင်တယ်လားမှန်ပါဗျာဟုတ်တယ်ဘယ်သိလာတဲ့ကလမကညာကွလူသူချင်းညာလုံလို့စဉ်းစားတော့ဒါရရဘုန်းကြီးတို့တမန်တွေအကုန်ရှိတယ်ကဲကဲထားခဲ့တယ်အဲ့တော့ဘုန်းကြီးတို့လည်းမသိကြလုံးကရောင်ချတာနဲ့မှားခဲ့တယ်ဒီကနေ့အမှန်မသိသေးတဲ့အတွက်ကြောင့်မလို့ကျောင်းဆရာဆရာမလေးပေါ်ဆောင်ဆောင်ဆရာဆရာမလေးမှားနေတယ်ဦးမယ်။မှန်ပါဗျာ။ခဏပေါ်ဆောင်ဆောင်သားတွေတမီးတွေလည်းပဲမှားလို့မသိဘူးကွာ။ဟုတ်ကဲ့လား။မှန်ပါဗျာ။နောက်မှမှားကြပါနဲ့ကိုယ်။မှန်ပါဗျာ။ဒါကလည်းစီးပွားရေးဖြစ်နေတာအကြောင်းတရားပဲနပါလေ။မှန်ပါဗျာ။ပါတယ်လေ။မှန်ပါဗျာ။ခဏစီးပွားရေးအောင်မြင်တဲ့အပြင်မှာပညာရေးမှလည်းပဲဘွဲ့တွေအလီလီရနေတာလည်းအကြောင်းတရားပဲနပါလေ။မှန်ပါဗျာ။ပါတယ်လေ။မှန်ပါဗျာ။အဲ့ဒီကံညာဝရိယဆိုတဲ့အကြောင်းတရားသုံးပါးကိုပယ်လိုက်တာအဟိတုကဒိဋ္ဌိပြောပါလေအဟိတုအဲ့ဒီအကြောင်းတရားသုံးပါးကိုပယ်ပြီးတော့မှဘိုးတော်ဘွားတော်တွေစေတရားနိုင်ကြီးကြောပွဲတွေထိုးပြီးလို့ထိုးလိုက်လို့ပူဇော်လိုက်လို့ငါတို့စီပွားရေးဖြစ်တယ်လို့ယူလိုက်တာဗာဒိဋ္ဌိလဲအိန္ဒရာမိမာနာဒိဋ္ဌိပြောရေအဲ့တော့အကြောင်းတရားကိုပယ်လိုက်မှတော့အကျိုးတရားကိုလည်းပယ်ရမရဘူးလားမှန်ပါဗျာအကရိယတိတိအကျိုးတရားကိုပယ်တာကအကျောင်းတရားကိုပယ်တာကအဟေတုကတိအကျိုးတရားကိုပယ်တာကအကရိယတိတိပြောပါလေအကျောင်းတရားကိုပယ်တာကအဟေတုကတိတိအကျောင်းတရားကိုပယ်တာကအကျိုးတရားကိုပယ်တာကအာရိယတရားပါဒီကံနဲ့မညီသေးဘူးပြန်ပြောမယ်နော်အကျောင်းတရားကိုပယ်တာကအာရိယတရားပါအကျိုးတရားကိုပယ်တာကအာရိယတရားပါအကရိယာဒိဋ္ဌိပြန်ပြောပါဦးအာရိယတရားပါအဲ့ဒီယောဂီတို့အခုလို့သွားနိုင်လားနဲ့လှုပ်ရှားနိုင်တာအလိုလိုလားအကြောင်းအကျိုးလားအကျိုးပါဒါပေမဲ့ဒုက္ခနာရတာကိုကအတိတ်ကကုသိုလ်ဆိုတဲ့အကြောင်းတရားကြောင့်တုပ္ပတိခန္ဓာကြီးမရဘူးလားဇမတကြသတိညာကသင်္ချာသူဖြင့်သိရင်ဖန်ဆင်းဖန်ဆင်းလို့ဒီခန္ဓာရတာဟုတ်ရဲ့လားဟုတ်ပါဗျာအတိတ်ကအကြောင်းတရားကုသိုလ်ကြောင့်အခုလူခန္ဓာမရဘူးလားလူခန္ဓာရပြန်တယ်လည်းပဲကံညာဝရိယနဲ့မကြိုးစားရဘူးလားကြိုးစားတဲ့အတွက်ဒီကနေ့ဒီသားဒီကနေ့ဒီဆွေဒီမျိုးဒီသားဒီဝါဒီအိုဒီအိမ်ဒီတက်ဒီကဒီရွှေဒီငွေဒီရုပ်ဒီကုန်းဒီစည်းစိမ်တွေနဲ့ပြည့်ပြည့်စုံစုံမျက်မျက်တတ်တာမနေရဘူးလားမရပါဘူးဗျာအလိုလိုလားအကြောင်းအကျိုးလားအကြောင်းမှန်ကြောင့်အကျိုးမှန်လည်းမပေါ်ဘူးလားအဲ့ဒါကိုအမှန်တိုင်းမသိဒီတရားတွေမနာဘူးတော့အမလီဘိုးတော်ကြောင့်ဝါတော်ကြောင့်ကို့အကြောင်းတရားသုံးပါးကိုဖယ်လိုက်တာဗာဒိတိအာဟေတုကဒိဋ္ဌိအဲ့ဒီလိုရောပြီးတော့ဘိုးတော်ဝါတော်တွေအိမ်ပေါ်ရောက်လာတာကဧတရာအနေမာနာဒိဋ္ဌိဗာဒိတိတော့ဒီကနေ့ပြောနေတဲ့အာဟေတုကဒိဋ္ဌိနဲ့ဧတရာအနေမာနာဒိဋ္ဌိအကျိုးကိုပယ်လိုက်တာကအကရိယာတိတ်ကြီးအကျိုးကိုပယ်လိုက်တာကအကရိယာတိတ်ကြီးပါဗျာ။ဟိုဒီဘုန်းကြီးစွန့်ဟောင်းနေတာပါကွာလို့သတိအပြည့်ပရိစ္ဆတ်သမုပ္ပါဒ်ကိုအကျောင်းအကျိုးနိယာမအကောင်းအဆိုးကိုအမှန်တိုက်မဝေပန်တတ်တိလာဟိဆိုလို့ရှိရင်အကျောင်းကိုလည်းပယ်အကျိုးကိုလည်းအကျောင်းအကျိုးနှစ်မျိုးလုံးကိုပယ်လိုက်တာဒီနတ်ဖြိကဒိဋ္ဌိအကျောင်းအကျိုးနှစ်မျိုးလုံးကိုပယ်လိုက်တာဒီဟဲ့ကောင်းတာလို့လည်းကောင်းကြပေးဘူးကွာမကောင်းတာလုပ်တယ်မကောင်းဘူးတည်းကွာအိမ်မဆာတူတူလို့အဲ့နဲ့တော်တော်တော်နေနေရတော့ကွာလဲကွာလဲကိုဟိုဟိုဒီမလာသေးတဲ့စကားပြောတဲ့အခါကျလေပင်လေးတုန်တုန်တုန်ဟောဟိုနတ်ကြော်လား
ကိုနဲ့ကတော့လာတယ်ကိုကိုရတယ်အနောက်တော့မပါဘူးလေပြေဘူးလေသူ့အနေနဲ့ကြည့်နတ်ဘူးနာပဲကဲအဲ့ဒီလောက်သိအလုံးအမေကြီးပွဲမုံရွေးဟမ်တောင်ကျုံမြန်မာပြည်ရှိသမျှလက်ပွဲမပွားရရင်ကိုသိမလောက်ဖြစ်သွားတဲ့ကလေးအမေမဒီလိုဘာမှမရှိတော့အဲ့ဒီအယူတွေရှိနေတော့ကအမေမကောင်းကောင်းဆုံးသားနေကဲအမေကောက်ကြိုက်ကြရအမေပါနေရတဲ့အမေမဟမ်ဆင်းစင်းစားအခုလေနတ်အုပ်တွေ၆ယုံနေမကဘူးတယောက်တောင်သွားပြီးပြင်မွာဒီကနေ့အတိညာနေထင်နေရှားရှားဖြစ်လာတာနဲ့အညာစင်းစားကျမချမ်းသာတရားရင်းတရားရင်းထိုင်တော့စင်စားနော်ယောဂီတို့မဟုတ်တဲ့အရာတွေမြင်ချတတ်မှာလေဟမ်ဘုမာတိသွက်နဲ့သူသိခြင်းသွက်နဲ့သိတော့အာမတ်စုသိတာသိခြင်းကောင်းလားသိခြင်းဆိုးလားသိခြင်းပါဗျာဟဲ့သာရုသမီးလေးသိခြင်းကောင်းလားသိခြင်းဆိုးလားဟဲ့သိခြင်းဆိုးပါဗျာလူငယ်တွေကိုဟောနေတာလူကြီးတို့မဟုတ်ရဲ့လူကြီးတွေကမဟုတ်ရဲ့ဘူးလူကြီးတွေကတော့ဒီတိုင်းဘုန်းကြီးမေးတာကိုပြန်ဖြေရသလားမေးကြည့်ဘာမဖြေရဘူးဒီတာတော့မဖြေရပါဘူးဟိုတော့ကဘုန်းကြီးခင်ဦးမှာတော့ဒီတရားဟောတဲ့အခါကျတော့အသက်85နှစ်လောက်ရှိတာသွားကြီးတွေရှိရတရားနိုင်ယောဂီဘုန်းကြီးတွေနဲ့မဖြေရင်လည်းဟောခံရမှာဆိုတော့လိုက်ဖြေရတာပေါ့မဖြေချင်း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 နဲ့လိုက်ဖြေနောက်တရားမလဲပြီးတဲ့သွားတဲ့ခါကျတော့ပြန်ရင်ပြန်တော့ဘုရားလည်းခေတ္တလေးရှိတယ်ဆိုသင်္ကန်းယုံပြုတယ်သွားတာအဲ့ဒီမှာအဖွားကြီးနှစ်ယောက်ကအသက်80ကျော်အဖွားကြီးများ85နှစ်လောက်ရှိအဖွားကြီးများကရှိတာဘုရားကတော်တော်လေးလှမ်းတော့တော့နောက်ကပေါ့လေသွားရင်ကညောင်မတမင်ရောက်တဲ့အခါအဖွားကြီးကဆွတ်ကနေတော့ညောင်နောက်ဝင်ချပါလားဟာကပြည့်ရနေလို့ဟေးမကပြည့်မမဖိုင်းရဝင်လာတယ်ဒါရေးကြတယ်ဆော့တယ်ဖိုင်းရအောင်လားယောဂီဝတ်စုံနေတယ်ဆန်းနေအသာလေးလက်ကြည့်အောင်နောက်ကသားလေးကျတော့လည်းဖြန်ပွင့်တယ်စောင့်ကြည့်နေပါလေအဲ့ဒါတော့ပါလိုက်တယ်လက်ကလေးချီပြီးတော့လေအမေညောင်မင်းကိုဦးချသေးတယ်ပြီးတော့လက်ကလေးကချီပြီးတော့တုံးတယ်ခုနကအရှင်ကြီးတို့အရှင်ကြီးတို့ရဲ့ခုနကအမိုက်မဲလေးမို့ပါတယ်တိုးတက်ကြည့်တော့ဘလောက်75နှစ်ကအမိုက်မဲလေးတော့ဘယ်တော့နေမှာမလဲအမိုက်မဲလေးမို့ခုလပါတူတရားသွားနာမိလို့သူမင်းလို့ဖြေရတာကစိတ်ထဲပါလို့တော့မပါဘူးကန်ရင်ကအဲ့ခေါ်တဲ့ကိုယ်တိုင်သွားကြိုက်ပါဆုအဲ့တော့ဘုန်းကြီးလည်းနောက်ပြေးရမယ်နော်။ဟမ်။ကျုပ်ကလည်းကကန်လို့ဖောင်းနေတာပြန်တော့အဖွားကြီးကပြေးလိုက်ကအောင်မလေးတော့ဆိုပြီးတော့ကိုထားလိုက်။အင်းစက်။ဟမ်ကလေးဘုန်းကြီးခေါ်လာတယ်15နှစ်ရှိတယ်။တခါမှလည်းအကင်ခံရ။တချို့ကပြောတယ်အာသူတို့ကဘုန်းကြီးကတုံးကြီးတောင်မဲလို့တာလေကြီးလေးကလေကြီးလေးကသူတို့ကဘုန်းကြီးကတုံးကြီးတဲ့သူတို့ကတော့ဘာလို့မှမှတ်လို့တဲ့လာဦးမယ်ဒုမကတဲ့သူတို့လိုလေတဲ့တိလာကလုံတာမဟုတ်ဘူးတဲ့ရုံမာတဲ့လက်ခံမှာနော်ရုံလို့ငါးပါးတိလာလုံသလားအလုံးရုံနဲ့ရုံကြီးရုံအဲ့တော့တဲ့သူတို့ဘုန်းကြီးတွေလိုလေတဲ့ကိုတွေကတဲ့သမာဓိနဲ့ကောင်းတာမဟုတ်ဘူးတဲ့ယုံမာတယ်တိလာရောယောဂီတွေမှာအဘုဒ္ဓရှိသလားတိလာရောသမာဓိရောအဘုဒ္ဓရှိသလားတိလာသူတို့လိုတဲ့ကိုကလည်းဝိပဿနာရှိနိုင်တာမဟုတ်ဘူးတဲ့ပညာဆိုတာလည်းကိုယ်မှာအဘုဒ္ဓရရှိရလားဟဲ့တိလာရောတိလာလည်းအဘုဒ္ဓရရှိသမာဓိလည်းအဘုဒ္ဓရပညာလည်းအဘုဒ္ဓရသင်ပြပါအခုဟမ်တေအိုးကိုပြေအဝေးရတာလည်းတေအိုးလေကိုလမ်းကြောင်းတော့ကိုတန်းတာပဲဟောတရားကမလို့ဟမ်ကိုရီကသူတို့လိုမှသီလသမားရဲ့ပညာအားကိုးစရာမရှိဘူးဆိုရင်အ ਨੇ ဆုံးတော့ကိုအားကိုးစရာအစ်စ်ကတော့
ပရဏဂုံပေါ့ဗျာအာကုသရာကပါတော့ပါဗျာအဲ့ဒီအာကုသရာပရဏဂုံကိုဖြူစင်အောင်လုပ်မလားဆိုတော့မဟုတ်ဘူးဘုမသာသီလသမารီပညာအာကုသရာမရှိတာဘောဒီလက်ခံပါတယ်တာယသမီးစီပါရေးတယ်ဟရိတရဏဂုံကပါတော့အာကုံကတော့မသိဘူးလားသိလားသိပါပါဗျာသက်သက်တရဏဂုံလေးတော့ဖြူစင်အောင်နေပေါ့ဗျာမှန်ပါဗျာဟုတ်တော့နေသလားဆိုတော့မနေတော့ပေါ့ဟုတ်တယ်ဟာသူတရားနာကတော့ကြွားပြီလူတဲ့ဟုတ်ရှင်တွန်းတော့တာပဲလို့များဆိုရှင်သိလားမှန်ပါဗျာဒီဟုတ်ကိုဘုန်းကြီးလွတ်မှာသွားမှာလားကိုယ်စီနဲ့ကိုယ်သွားမှာလားမှန်ပါဗျာမိတယ်ပြနေတရားတော့ဟေ့ပရိုဂျူတာရှေ့ရတကမာကြီးလေဟင်ပရိုဂျူတာရှေ့ရတကလေအမိကေပါကေကျေးဇူးရှင်နဲ့ရင်ဒေအိုးကိုဘုံကြီးသွတ်မှသွားမှလားကိုယ်သိနဲ့ကိုယ်သွားမှလားဘယ်အနေနဲ့မသွားစဉ်းစားဟင်ခုမှသိရှင်းစိုးနဲ့တရားလားဟင်ဟာတကလေအော်လိုက်တာမလေးမူလည်းမူမဲ့ယူလည်းယူမဲ့တုတ်ကိုကြီးချောသာသနာပြုတဲ့ကိုကြီးချောအယက်သမားကသာသနာပြုတော့တို့ကအိတ်နေဦးရှိတာပဲစင်စားကြကိုသားတွေကိုလင်နေအရက်တော့ကြိုက်ပါဘူးဗျာဟောအရက်တော့တောင်ကြတာအိမ်မော်တင်ပြီးတော့တခါကြီးဒီညံ့နေတော့ဒီတခါကြီးညံ့တော့ဒီအိမ်မော်မှာအုံးရောက်ပါလားပါပါဗျာအဲ့ဒီညံ့တဲ့ဓမ္မတို့တခါကြီးပါလေးလားသူကလည်းရပြုံးနေသူလည်းရောက်တော့လည်းသိနေပြီစင်သာသူတခါလေးညံ့နေတာတကယ်တော့ဒီအိမ်ရဲ့စီဝါရေးကိုတကယ်တော့တောင်းယူရတာဒီတခါလေးတောင်းယူရတာဗျာဟုတ်လားဒါကြောင့်မလို့မှတ်ထားဗျာဇနီးတဲ့တို့ရဲ့အာကိုရမိကိုရကြီးခင်ဗျာပါပါဗျာတို့ကြရလားဇနီးတဲ့တို့ရဲ့အာကိုရမိကိုရကြီးပါတော့ဒါအဲ့လိုအာကိုရမိကိုရပေါ့ပါဠိလိုပြောတော့နာထပါဠိလိုပြောတော့ပါဠိလိုပြောတော့နာထကိုအတတ်နဲ့ထည့်လိုက်တော့နတ်နတ်ဆိုတာနာထပါသွားတာနာထဆိုတာအာကိုရတို့ကြရလားဒေါက်ခင်စောင်းရဲ့အာကိုရကြီးဘုရားပဲဒါလေဖိုင်လားမရီဒေါ်နာရဲ့အာကိုရကြီးဥပမာဒါလေဘိုးကြရလားကလေးမရီဒေါ်သားလို့သားမိတယ်ညံ့ညံ့သာသာရှိနေကြတာကတားကြီးဥပမာကိုတိုင်အန္တရာယ်အမျိုးမျိုးအသက်ပေးအမျိုးမျိုးဓာရဲကနေဥပမာရှာပေးခဲ့လို့ကြကိုဘွားကိုပြန်စဉ်းစားကြည့်စဉ်းစားကြည့်ဘုန်းကြီးတော်ကလုံနေတာဟုတ်လားဥပမာစဉ်းစားဒါနဲ့ဒီကနေ့တကယ်ကြီးသဘောအတိချိန်မှချောက်အောင်ရှာဖို့လို့ရရှိလာတဲ့အရာဝတ္ထုတွေဟာဒီမိသားစုတွေအတွက်ပဲဗျာဟုတ်လားရှာရတော့တကယ်ကြီးရရှာရမောလုံးပန်းလို့တပတ်လောက်ကြီးရှက်ထုတ်လာရင်လူကြီးတော့လာနေပြီရေတယ်ကတ်တကယ်ကြီးမောလုံးပန်းလို့ကိုရှက်ထုတ်တော့ကြိုက်တာလေလားရှာပြီးတဲ့လူရှက်ထုတ်တော့မကြိုက်ဘူးဟုတ်ဘာမှမဆိုင်နဲ့ဟာကြတော့တရားတာပလင်းလိုက်ညံ့နေတယ်ဟာတို့တကယ်တော့တော်ညံ့ဟင်စင်စာစင်စာဟောရှင်များတော့ပြောရတာပေါ့ဗျာတပည့်တော်တို့ကသူတို့အလိုလိုက်နေရတာအလိုမလိုက်ရင်လည်းရှင်များရဲ့တပည့်တော်တို့မှသူတို့ချက်ကြည့်တာလည်းစားနေရတာဖေရဒီလောက်ပဲပြောပါရစေစင်စာစင်စာဟင်ခက်တယ်နော်ကတ်တကယ်ရည်ရဲရဲညာဒီอยู่ပဲရပါမလားဟဲ့ပါဗျာဟာဩလာပြီဩလာပြီအမှန်ထူရဲ့အိမ်ကျမှကြည့်ကြသေးတာပေါ့အိမ်ကျတော့ဟုတ်ပါတော့မင်းကတော့ဒီဟာကြီးတွေကတော့နော်ဒီဘာမဟုတ်တဲ့ပုပုကွက်ကွက်ဘုန်းကြီးခေါ်တဲ့တရားတွေနာနာပြီးတော့တသက်လုံးကကိုယ်ပလာတဲ့မိဆိုင်ဖားဆိုင်ရိုးရတွေကိုလာတော့မဖြစ်နဲ့နော်ဟင်းတော့ပါပြီချက်ငါမျိုးငါပြောပြတာပါကွာကျမတော့မပယ်နိုင်ဘူးဒီကမင်းတဘောပါကတ်ဖုန်းရှိကြတာတမျိုးအိမ်ပေါ်ကြတာတစ်ပုံး
အဲ့ဒီလိုတရားမျိုးတွေကမုံရောက်မှလာတယ်။ဒုက္ခမန္တရတရားတွေမပါဘူး။ပါသေးတာ။စဉ်းစားစဉ်းစားအဟေတုကဒိဋ္ဌိဣတ္တရနေမနာဒိဋ္ဌိပြီးတော့ခုနကပြောတဲ့မှတ်ထားလို့ရုပ်ခုနကပြောခဲ့ဒီပောက်စားမူးရစ်ပြီးတော့မှတိလာတွေကျိုးပဲ့ပြီးတော့သိရတာတော့တိလာပတာပရမတ္တတိလာဆိုတာကိုရှင်တရားဟုတ်ရဲ့လားတိလာဆိုတာဗာတယ်လေကိုရှင်တရားတိလာဘာမှမရှိဘူးအဲဒီဂျာရကကိုကအဟောလို့မဆုံးဘူးလက်ပြလှလို့ကောက်တာလာရမင်းလက်ပြလည်းလှလှနိုင်တော့အကြည့်အဲ့တော့ဘုရားတို့ဒကမကြီးတယောက်ကတတိတော်ကဗျာတဲ့ရင်စင်တောက်ထားတာလေဟင်ဟဲ့ရင်စင်တောက်တော့ဘာဖြစ်တော့ဒါပဲဟုတ်ပါရဲ့ရေစင်တော့ဓာတ်ရှိတာပါပဲဟမ်ရေစင်တော့ဓာတ်ရတဲ့တတိတော်ကတဲ့လက်ကြလှလို့တဲ့အောက်ခံလာတာတဲ့ခဏစားမအောင်ခင်ဗျားတို့ကောက်တဲ့အချိန်မှာခင်ဗျားကဟိုအိမ်အောင်ချပြီးပြီလားဆိုချပြီးပြီလေဗျာတဲ့အခုရှင်များရဲ့တရားကြီးနဲ့ပြီးတော့အိမ်အောင်ချပြီးပြီတဲ့အိမ်အောင်ချပြီးမှကိုသူကပါလို့နတ်ကတဲ့လက်ကြလှလို့ကောက်တာအဲ့လောက်ကောက်တဲ့ဆိုပုံညာမကြည့်လို့ပြသမှလက်ပြလှတော့ကောက်တယ်ပါပဲ။နတ်နဲ့မင်္ဂလာဆောင်ရတာ။ဟာလေခင်ဗျနောက်ပြီးလင်းတာပေါ့လို့။ဟာသူတို့နတ်တွေအဲ့လောက်ပဲမသိတော့ဘူးလား။ဒီမှာလင်းကြီးငုတ်တုံနေ။အဲ့လက်ပြလာပြီးကောက်တယ်ဆိုတော့သတ္တညာသားများစော်ကားကကာမေတုမေသာတာရကံ။ဘာကံလဲ။အဲ့လိုတိလာကျိုးနေတာကြီးကိုအိမ်မှာကတော့ပဲထိုးပြီးတော့မှကိုးွယ်တာအာအောင်လို့မဆုံးဘူးစင်စာညင်သွားလေဟဲ့သားတို့ကမီးတို့ရေတို့လူကြီးတွေကမဟောဘူးကလေးရေးကြည့်ပေါ်နေတာသားတို့ကမီးတို့ကဒီအမွေဆိုးတွေမပေးချင်ဘူးဟုတ်မိခင်ပါတဲ့ကျေးဇူးရှင်တို့ရေဒီအမွေဆိုးကြီးတွေသားသမီးတွေကိုပေးကြတော့မလားတော်တော်ပြောင်းကြိုင်လိုက်မယ်ဟိုမိခင်မတဲ့ကျေးဇူးရှင်တို့ရေဒီအမွေဆိုးကြီးတာသမီးတွေများပေးကြတော့မလားမပေးရင်ခင်ကြရင်ပါလို့မလို့စင်စာစင်စာမလွယ်ပါဘူးဟမ်မလွယ်ပါဘူးတဏှာလေတဏှာတရားအရေးပြောလို့တစ်ခေါက်ခေါက်သွန်းခေါက်လို့တိုက်ရှင်လားမလိမ်မတုံငါမတုကလေးချောချောကပြောင်းချောချောဟင်ဘယ်လောက်တဲ့ဟောအယူဝါဒတွေမပြေရဲ့စမ်းစာအမှကြတော့အမှပြေအမှန်သိအမှတည်းဖရရှင်မင်းဟောလို့မကျော်မှားလာတယ်မှားတာကြာပြီဟုတ်ကဲ့လားအခုလို့ထိုးထိုးတင်းတင်းနဲ့ပြက်ပြက်သားသားပြောတဲ့တရားကိုနားလိုက်ရတာဘုံကြီးသူများတောင်းဖို့ကိုတရားကိုမဟုတ်ဘူးဟောလာတော့လားဒါတော့တဲ့တဲ့ဟောတာတော့တောင်းဟောတဲ့ဖြစ်နေတာလား။ကဲ၊ယောဂီတို့ဒါပုံကြီးကတောင်းဟောတာလားတဲ့တဲ့ဟောတာလား။တဲ့ဟောတာပါဗျာ။ဒါကြောင့်ယောဂီတို့ရေ39မြင်ဟာတိလမသိကျေပဲနဲ့တရားတဲ့ပုဂ္ဂိုလ်တွေမလို့တိလမလုံခြုံပဲနဲ့တရားတာမလို့တိလပတ္တတိလဆိုတာကိုယ်ချက်တရားပတ္တဆိုစัจ चिन्ना ပရမတ္တဆိုရှင်းသုံးတာ။တိလနဲ့စัจ चिन्ना အချင်းကိုရှင်းသုံးပြီးတော့မှသိပြီးတော့မှသိခြင်းဆိုတဲ့သိလို့ဝေမာနိကပိဋ္ဌာဖြစ်တာဗျာ။ဘာဖြစ်တာလဲအဲ့တော့ဝေမာနိကပိဋ္ဌာဖြစ်တာကိုနတ်ဖြစ်တယ်ကဲနတ်တောင်မှာအာဘိဆိုလားနတ်စိတ်အမလီအာအလုံးစုံနတ်စိတ်ဖြစ်တယ်ဟမ်စန်စန်အင်တွေးမေမဟာဂိရိသဘဲမောင်တက်တဲ့သုံးပန်စလေးရဲ့အကိုမောင်တက်တယ်ဟမ်ဘာဖြစ်ပြီးတရားမီလာဖုန်ချင်တို့နတ်သေးဟုတ်လားရှင်ပြန်ကတတ်ပြတာလေဘလုံးမှတတ်မရလို့နောက်ဆုံးဖိုလ်ချီတို့တတ်တာဟုတ်ပြန်အမလေးအပါလေးနဲ့အော်ဟစ်ပြီးတော့မှသိရတာလို့ခင်ဗျာဟုတ်ကဲ့နော်အဲ့ဒါဖိုလ်ချီတို့တတ်ပြီးသိလဲသိရောဘာဖြစ်တယ်လဲဟုတ်နာသိချက်ပြန်ကဲဒီလောက်ဖိုလ်ချင်ထိုးတတ်သိမှတော့ဗျာဖြင်းဖြင်းတော့နတ်ချက်ပေါ့ဗျာဘယ်နဲ့နတ်သိရမှာလဲဒီလောက်ဖိုလ်ချီထိုးတတ်တာလားမိဖို့တတ်တာဗျာစင်စံအဲ့ဒါလည်းသူများစိတ်လို့သိကြတာစင်စံအဲ့ဒီသီလပတ္တပရမတ္တဒိဋ္ဌိသ
ဲ့တော့အိမ်မမနတ်အုပ်တွေကသီလပဒပရမတ္တဒိဋ္ဌိဘိုးဘောအောင်ဘုံမင်းကဘိုးဘိုးပြောင်ဘိုးဘိုးလောင်နေရဝိသတ္တတို့ဇောကြီးတွေတပတိတွေကိုသိပြီးတော့မှပူဇော်ပတ်တနေတာကဧတရနေမာနာဒိဋ္ဌိမှတ်သားဘိုးဘောအောင်ဘုံမင်းကပုံကပါတော့ဧတရနေမာနာဒိဋ္ဌိ39မင်းကသီလဒတပရမတ္တဒိဋ္ဌိအဲ့ဒီဒိဋ္ဌိနှစ်ပါးရဲ့အရင်းကကတိအကြောင်းတရားကိုပယ်တယ်အာရေတုကဒိဋ္ဌိနှိအကျိုးတရားကိုပယ်တယ်အာကရိယာဒိဋ္ဌိသုတ်အကြောင်းချုပ်နှစ်ပါးကိုပယ်တယ်နာတိကဒိဋ္ဌိဒီဒိဋ္ဌိသုံးမျိုးကပြေမမှာရုပ်တိရှုပ်ကုန်တာဒီဒိဋ္ဌိသုံးမျိုးဘာကြောင့်ပြရလဲအကြောင်းအကျိုးကိုအမှန်ကမဆက်ကြတတ်လို့မှန်ရှင်းမလားမှန်ပါဗျာချက်ရပေါင်းလိုက်တာဟင်ဒီဒိဋ္ဌိနဲ့သိပါလို့ရှိရင်ဒီဒိဋ္ဌိသုံးမျိုးကိုနိယတမိစ္ဆာဒိဋ္ဌိရှင်းနော်မှန်ပါဗျာနိယတမြဲတာမိစ္ဆာမှားတော့ဒိဋ္ဌိအယူအမြဲတမ်းမှားတဲ့အယူဒီဒိဋ္ဌိနဲ့သိရင်အကျိုးပေးရတခြားလားအပယ်လေးပုံလားမှန်ပါဗျာမရဲခေါ်ကြတယ်နော်ဒါကြောင့်မလို့ပြောပြလို့ဘယ်လောက်ကြောက်စရာကောင်းလဲဒီဒိဋ္ဌိရဲ့အကျိုးပေးတာလေဥပမာဆိုကြပါလို့ပြောပြလို့ရဲဟိုမိဘကိုပေါ့နော်အနန္တကာယဝေကျေးဇူးရှင်မိဘကိုသားနဲ့ကမူကလေးကမလိမ့်မလိမ့်မမတိအလျောက်တဝတိအလျောက်မလိမ့်မတိအလျောက်ပြောမှဆိုမှရှိတယ်ပင်စံနန္ဒီယကံကြီးထက်ပြီးတော့မှပေးတယ်ဆိုပါဆိုနော်ဆိုကြပါစို့ခဏမိဘကိုစော်ကားတယ်ပေးတယ်ပေးရင်တခြားလားအပယ်လေးပုံလားပေးပါဗျာကျက်ကျက်ငရေကြတယ်ငရေကြပြီနော်ခဏမိဘကိုစော်ကားတယ်ပင်စံနန္ဒီယကံထက်တယ်ပေးတယ်ငရေကြပြီနော်ကျသွားပြီနော်ကဲကနေ့ငရေကြတယ်အမေကိုစော်မိဘကိုစော်ကားတဲ့ကံကြောင့်ငရေကြတယ်နော်ကနေ့ငရေကြတယ်မနှက်ပြန်ကဘာပြက်တယ်ဆိုရင်သွားပြီဆိုကြဥပမာထပ်ပေးမယ်ဒီကနေ့ဥပဒေနဲ့မလုတ်ကင်းတဲ့အဖြစ်ကြီးလောက်ခဲ့မိလို့တည်တယ်ပေါ့နော်တည်သွားတော့ဥပဒေနဲ့မလုတ်ကင်းတဲ့အလုပ်ကိုလုံးမိလို့မိပြီမိတယ်ဆိုလို့ဆိုရင်ဒါထောင်ကျတယ်ပေါ့ထောင်ကျတယ်ဆိုလို့ဆိုရင်ဒါဥပဒေနှစ်ကြီးပေါ့နှစ်ကြီးထောင်ကျပါလို့ပေါ့ကနေ့နှစ်ကြီးထောင်ကဒီဒီဂရီချလိုက်ပြီထောင်ကျပြီမနေ့ပြန်မှနိုင်ငံတော်ရဲ့ထူးခြားတဲ့နေ့ရက်ကလေးနဲ့ကျုံလိုက်ပြီဆိုရင်လူငယ်ချမ်းသာခွင့်ဆိုတာမလားဘုရားတို့တို့နှစ်ဘလောက်ပဲကြီးနေကြီးနေလူငယ်ချမ်းသာခွင့်ဆိုရင်ဘာဖြစ်သွားလဲဘုရားကြီးကဲကနေ့မနေ့ပြန်မှညနေ9နာရီကျုံမင်းချလာတဲ့ပုဂ္ဂိုလ်ကျုံမင်းချလာပြီမနေ့7နာရီမှနိုင်ငံတော်ရဲ့ထူးခြားတဲ့နေ့နဲ့လူငယ်ချမ်းသာခွင့်နဲ့ကျုံရင်ကျိုးဖြစ်တာဖြစ်သွားပြီဗျာရှင်းနော်အဲ့ဒါကဥပမာပေးတာပေါ့မိဘကိုစော်ကားတယ်တေးတယ်ငရေကြတယ်ခဏငရေကြတယ်မနေ့ပြန်ကဘာပြက်တယ်ဖြစ်သွားပြီဖြစ်သွားပြီနော်ကဘာဟောင်းပြက်ရင်ကဘာတက်ဆိုတာတော့မလားဘူးလားအဲ့ဒီကဘာတက်ဘယ်လိုပဲပေါ်ပေါ်သူကခံကြအကြောင်းရှိတော့ငရေကလုံလောက်သွားပြီရှင်းနော်ကောင်းပြီတောင်းအောင်နောက်အောင်ကြက်အောင်တန်လာနဲ့အာယတုကဒိဋ္ဌိအကရိယဒိဋ္ဌိငတိကဒိဋ္ဌိဧတရနိမန္တဒိဋ္ဌိတိလပတပရမတ္တဒိဋ္ဌိတန်လာနဲ့ဥတန်လာနဲ့ဘဂနာသိငရေကြချပြီနော်ခဏငရေကြပါပြီမနေ့ပြန်ကဘာပြက်ကဘာဟောင်းပြက်ရေကဘာတက်ဆိုမလားဘူးလားဟုတ်ပါဗျာမှတ်တာကဘာတက်မှရှိခဲ့ပါလို့ရမရှိပင်စံနန္ဒီယကံကြီးကျွန်းလုံးတဲ့ပုဂ္ဂိုလ်တို့ရဲ့ရှိတယ်ဟဲ့ဒီဒီကတို့ရဲ့ရှိပါဘူးဗျာတော်ခဏဒါရီတိလို့တဏ္ဏလုံးလို့ပြောတာရှင်းမလားဘုမကပုဂ္ဂိုလ်ဘယ်လိုမှအောင်မလို့ဘူးသူတို့ဝိမာန်လေးကနာနာဘာဘဝိနာဘာဘတတ္တဝါမရှိဘူးရှိတယ်သူတို့ကိုမိတ်ဆွေလို့ဆက်ဆံပါမေတ္တာပို့ပါညှောက်ပေးပါတော်ပြီမေတ္တာပို့တာအညှောက်ဝေတာသူတို့ကိုမိတ်ဆွေလို့ဆက်ဆံပါဗျအုံဒီငပြောတိတွေနဲ့အိမ်မော်တင်ကြမှသူတို့ကိုလေနတ်ကြော်တွေနဲ့စိတ်မှန်တကာပြူရမှကြွပါကြွပါလို့အိမ်မော်တင်တာဟောကုမားတင်တဲ့အခါကျတော့တင်တာသူကနေတာပေါ့နေတဲ့အခါကျတော့ဟောတကူလာကျတော့နှစ်ဆန်းတည်းဆိုလောက်ပြီခိုးလန်းတော့ကမဝါဒီလန်းတော့ကမဝါအိမ်မကြွပါဘူးပမောဗျာအန္တရာယ်ကိကမဝါလေးဟောကဘုန်းကြီးဆိုတာကလည်းသုံးကတဲ့ကတည်းကအန္တရာယ်ကမဝါလေးဆိုတာသုခသာရဲစေသုခတဲ့သွန်သားမိမာတော့ကဲသူခိုင်းတာတော့မှာပေါ့
အဲ့ဒါကမောကြီးဆန်းလာသွားသားပြီးတဲ့အခါကျတော့ကပရေရုပ်ပြီးတော့ကမောဖမ်းဖမ်းရတာဖတ်ပြီးတော့ကလူကိုမူအောင်ဝေအောင်နှလုံးသားရင်ကောင်းအောင်တိတ်ကွက်ပိတ်ကမြေပုံပလူနမိတ်စာများခုနပြောတဲ့38မိနစ်ပြောနေတာအိမ်တောင်းကအနိဒာတွေနဲ့ကာဟာတွေပြောနေတာဟုတ်လားနမိတ်စာများဤအိမ်တွင်၌ရှိနေသည်ကိုဤအိမ်ရှင်နဲ့တကွာကျွာလာတဲ့ပရိသတ်များနှစ်သက်ကြပါတယ်လို့မမေးဘူးလားမေးသလားမေးတော့ဘယ်လိုဖြေတော့နှစ်သက်ရင်ခဲလိုက်ပါလားမနှစ်သက်ရင်ခဲရလားမခဲဘူးတင်တော့ကိုကတင်တာနတ်တော်တွေနဲ့ပေါ့လူပေါင်းမှတင်တာနှင်ထုတ်ရှင်တဲ့အခါကျတော့ဘုသူခေါ်နှင်ထုတ်ခိုင်းဘုန်းကြီးတွေခေါ်နှင်ထုတ်ခိုင်းအဲ့တော့ဘုန်းကြီးတွေကလည်းအဟုတ်စီအမှတ်တာပေါ့လေသူဆန်ကရဲစင်အဲ့ဒီကြမ်းမှာကြွလာတဲ့ပရိသတ်ကအစင်တို့ဒီအိမ်ထဲရှိတာကိုမကြိုက်ဘူးတဲ့ဒီအိမ်ရှင်တွေကလည်းမကြိုက်ဘူးအဲ့ဒါကြောင့်မို့အစင်တို့ကိုလူရတနာကိုတော်လျောက်ဖဲလာလျောက်သူနာသူရဲ့ဗန်းလေးသံခါတခါတော့တွားရစနေထုတ်ပြအဲ့ကြလားဟိုကောင်ကြီးကပါလားအာဟာဟင်ငါတို့ကလည်းအိမ်ပေါ်တင်တဲ့ငါတို့ကလည်းအိမ်မသူဝက်ဖြစ်ကြလားငါတို့တော့ဘာနဲ့ငါတို့လာတာမဟုတ်အခုတော့ငါတို့ကိုရဲရဲတက်တက်လို့လာတွေးမယ်တွေးမယ်မစ္စရဏကိုပြက်ကြည့်ပြက်တဲ့နေ့ငါ့ကိုမချင်မိပါနဲ့စောင့်နေတာဟုတ်ပါစောင့်နေတာအမေကိုတစ်ချက်ဆော်ကားလိုက်တာနဲ့လာမယ်လေခံနေလားပါသိလို့လေရှားမှမရှိတော့ဘူးတရဏကိုမှမရှိတော့လားဒါကြောင့်မို့ဟိုကောင်လေးပေးလုတ်တိုက်ခံနေရတာသာသီလို့တရဏကုံရှိတယ်ဘုရားတော်တယ်လားဘုရားသူတို့အလိုချင်ဆုံးအရာကမေတ္တာနဲ့အမြဲဝေတာအိမ်မော်တိမီသူတို့ကတော့မသိကြပါအဲ့ဒါဝိမာနပိတဝတ္ထုပါဠိကပုတ္တန္တာဒီတကဒါလောက်ချစ်ချစ်တဲ့နာဘယ်သူမှမဟုတ်ကြဘူးဒါကြောင့်ဒီတကဓမ္မတွေကြီးမှားကုန်တာပေါ့ဗျာအဲ့လိုတော်ကြရလားဒီမနေ့တချို့မကြိုက်မှန်းသူတို့သိပါလေဟာသူတို့ကြိုက်ဖို့ဟောတာမဟုတ်သူတို့ကြည်ညိုဖို့ဟောတာမဟုတ်အမြင်မှန်ရဖို့ဟုတ်တယ်။ရှင်းမလား။ယောဂီတို့ကြည်ညိုတဲ့ဟရိဘုန်းကြီးဆုံးတမနာပဲ။မကြည်ညိုလဲဆုံးတမနာပဲ။ယောဂီတို့ကြည်ညိုလို့လဲဒီဘုန်းကြီးသဘင်ရှိထားလို့မရဘူး။နော်။မကြည်ညိုလို့လဲတော့ခေါင်းလောက်ပေါ့မေဘုလို့ရဘူး။ကိုယ့်အလုပ်ကိုလုပ်ရမှာပဲ။ယောဂီတို့ကြည်ညိုတာမကြည်ညိုတာကအရင်မကြည့်ဘူး။အတိတ်ကအမြင်မှန်ရရင်ကျင်သပါပြီ။မှန်ပါပါဗျာ။ကလေးငငယ်မတိလို့ကောက်မြူထားတဲ့ခဲကိုယောဂီတို့ရဲ့ကဲတန်တူတန်သားရဟဲ့လားမတိလို့ကလေးကမြူလာဗျာဒါငါပိုက်ရုံနဲ့ငါတေသွားမှာပါလားဆိုဒီကလေးသိလားသိပါဘူးဗျာဒီတော့ကလေးကလေးပဲတောက်ကလေးတွေ့ရမြင်ဖြစ်တာဗျာအဲ့တော့တွေ့ရမြင်လို့ဟဲ့ဒီကလေးတေတော့မှာပဲဆိုတော့မှတခါတဲ့ဆွဲမထုတ်လားထုတ်မလားသိပါဘူးဗျာသူကြိုက်လို့မှကောက်လို့လိုက်တာဆွဲထုတ်တာသူကြိုက်သလားသိပါဘူးအာမကြိုက်တဲ့အခါကျတော့ကံထိုးတယ်မတိကလေးကလားဆဲတယ်ဟမ်ဆဲလဲဆွဲထုတ်ကံလဲဆွဲထုတ်ထုလဲမကြိုက်လဲဆွဲထုတ်ဆွဲတာတော့ဆွဲတဲ့ရင်ကလည်းရုံးရင်ကန်ရင်ကလည်းကလေးရဲ့လူကြီးရဲ့လက်နဲ့ကလေးရဲ့နှကနဲ့သွားချိန်မိလိုက်တော့တွေးလေးတွေထွက်သွား။အော်ငါသားလေးမကြိုက်ရှာဘူးတွေးလေးထွက်သွားတနာပါလေလွတ်လိုက်မထုတ်နဲ့လွတ်ဒီကလေးကဖြစ်သွားမှလည်းဆဲလဲထုတ်တွေးထွက်လဲထုတ်ပေးမှာကစာရင်တွေးထွက်တာနဲ့တော်ရည်ရပါဘုရားရှင်းမလားရှင်းပါပါဒီတိုင်းပဲအပယ်လေးပုံကြမှာတဲ့စာရင်ယောဂီတို့ဘုန်းကြီးကိုမကြည်ညိုတာကတော်ရည်တယ်မကြည်ညိုရှင်နေဘုန်းကြီးကိုမကြည်ညိုလို့ယောဂီတို့အပယ်မကြဘူးဘုရားဒိဋ္ဌိနဲ့သိရင်အပယ်ကြမယ်ဗျာရှင်းမလားရှင်းပါပါဒါကြောင့်သုတ္တန္တပိဋကဝိမာန်တာပိဋကဝိတုခုဒ္ဒကာရကပိဋိဝိတုမှာပါရှိနတ်ကတော့သိတဲ့အခါကျတော့မစင်သာပိတ္တဖြစ်မစင်နေကြည်သာနတ်တော်တွေတည်တော့ပါလေလေနတ်ကိုယုံကြည်ပြီးတော့မှအိမ်ပေါ်မှာတင်းကကိုယ့်ွယ်ကိုယ်စောပတ်တတ်နေတဲ့ပုဂ္ဂိုလ်တွေတည်တဲ့အခါကျတော့အဘသာပိတ္တဖြစ်တာဘာပိတ္တလဲဘာပိတ္တဟုတ်ပါရဲ့ဗျာကံယောဂီတို့ကမင်းရမစင်သာပိတ္တနဲ့အဘသာပိတ္တဘယ်ပိတ္တဖြစ်ချင်လဲပြောရုပ်ရုပ်ပြောရုပ်ပြောဘယ်ပိတ်တာဖြစ်ချင်လဲဘယ်ပိတ်တာဖြစ်ချင်လဲအင်းကြရင်ဘာလို့ကြာ
ဒီမန္တရမချဲဟဲ့နောက်ကတရားဓမ္မတွေအင်းကြရင်မလုပ်မလဲအဲရောက်တော့မပယ်ရင်ဖုန်းကြီးလင်းနေတဲ့ကပူလာအောင်လေမကြည့်ညိုတာအပယ်မကြဘူးလိမ့်ရင်ပဲကြမှာစင်စားစင်စားလိမ့်ရင်အပယ်ကြအပယ်ဘွားကသေတော့သေဦးရရောက်ကောင်းတဲ့အကြောင်းမရှိသေးလားဒါကြောင့်မလို့သူတို့ကလည်းစော်လာပါနဲ့ဟုတ်လားဤအင်းဒီသရဏဂုံသုံးပါးခံယူထားတဲ့မိသားစုဖြစ်ပါလေဒါကြောင့်အတင်တို့လိုရာဌာနကိုကျွမ်းလမ်းမှာအကျဉ်တို့ဒီအတင်တို့ကိုမိတ်ဆွေတို့လို့သဘောထားပါမယ်အကျဉ်တို့သူတို့ကကုသလကောက်မှုအစုစုကိုအညာတန်ပေးပေးပါမယ်ဆိုတော့ဆွန့်လိုက်ပါပါပါဘုရားရှင်းမလားရှင်းပါပြီဆွန့်ပြီးပြီဆိုရင်သရဏဂုံပြန်ပြီးတော့ယူလိုက်ပါအခုချိန်မသိနေအောင်ဒေဥကမှဝယ်ကံနဲ့လျှောက်ခေါ်နေတာဒါကြလို့အိမ်မှာကနတ်အုပ်ကြီးရှိနေတယ်ပြောတော့ဘယ်ဘာသာဝင်တော့ဘုရားဘာသာဘယ်ဘာသာဖြစ်တော့သရဏဂုံတဲ့ခြင်းကသာဖြစ်တယ်တကယ်သရဏဂုံတည်မလားဟဲ့တုတ်တန်သရဏကိစ္စမိဓမ္မန္တရဏကိစ္စမိသံဃန္တရဏကိစ္စမိဒီလောက်နဲ့လုံလောက်လားဟောပါနဲ့ယုံမှလည်းမလုံလောက်သေးပါဘူးဒေဝသရဏကိစ္စမိပိဋကံသရဏကိစ္စမိပိတ္တာရေကောဟမ်အိမ်မမတင်းပြီးတော့မှသုံးမြောင်လို့ကားတယ်မရှိလားရှိသလားရှိပါရဲ့ဗျာတွားပြီဗျာဘယ်တော့ကပြက်နေကဲအကူတွေကတရဏကအစ်စ်ကိုမရှိတော့တာပြောတော့ပုဂ္ဂိုလ်ကတော့ဘုရားကလည်းချင်းနေတာပြက်စင်းနေတယ်တရဏကမတင်ရင်ကပြက်နေတယ်တရဏကပိမတင်တော့ပါလို့မှာကဲတချို့ကပိမတရဏကတင်နေတယ်မတင်ရင်ကသူကပြက်နေတာပိမတင်တော့ရအောင်မလားမရပါဘူးဗျာတွားပြီသူကဖះလဲကိုယ်ဝရသည်စုံဥစုံကူလဲစုံကုန်လဲဖြူရသည်မစားရမှာတွေးမတော်သားမဆက်လဲကြောင်းလဲဆောက်ပြရသည်သင်္ကန်းလဲလှူရသည်တေတော့ဒိဋ္ဌိကြလနဲ့အပယ်လဲကြရအောင်မဲ့တော့ကိုယ်ဝရဆိုနမနဲ့မှန်ပါဘူးဗျာဒါကြောင့်မလို့ပြောတာဗျာဒါကြောင့်မလို့ပြောတာဗျာဒါကြောင့်ဒိဋ္ဌိအယူကမှမပယ်သေးရင်ရုပ်တို့ကတ်တဲ့ဘုရင်သားရဲ့ကိုကိုကလည်းခံလိုက်မင်းဟာတောင်းမချေတဲ့ပုဂ္ဂိုလ်တယောက်လေကိုကိုခံလာတယ်တော့ကြရဲ့လားမှန်ပါဗျာဒါကြောင့်မလို့ဆောနကကလေးကိုနားလေတဲ့မိဘကဆွဲထုတ်တယ်လို့ဘုန်းကြီးကလည်းအမုန်းခံပြီးတော့ဆွဲထုတ်နေတာနော်မှန်ပါဗျာအားလို့တော့ကြရဲ့လားမှန်ပါဗျာတကယ်ဘုန်းကြီးရဲ့အမေအရင်အဖေအရင်နှမအရင်ညီအရင်လေးတွေကိုအောက်မေ့လို့ဘုန်းကြီးကျေးဇူးတင်ပါလားအားလုံးတို့ကြားရလားအေးဒါကြောင့်မလို့ဘုန်းကြီးဟောနေတာတဘာဝကြားမကြားအကြောင်းကျညီညွတ်မညီညွတ်ဆိုတာကိုကောက်ကောက်ကဲကဲပါဠိတော့အထက်ကတိကနဲ့အနေနဲ့ကျင်းဆက်အားလုံးတို့ကြားနော်မှန်ပါဗျာအေးဟောလို့လည်းကောင်းတယ်ဒိဋ္ဌိပြုတ်မပြုတ်တော့မသိခေါက်ကိုက်တော့ပြောက်သွားလုံးဝပြောက်သွားရင်ခေါက်ကိုက်နော်မှန်တယ်နော်ပရိသတ်ထောင်ချီတရားနာနဲ့တောင်းချီတရားနာနဲ့တယောက်ကလေးအုံတုတ်ရင်ခမင်းညဟောရချင်နဲ့ဘုန်းကြီးရဲ့သာသနာ့အောင်မြင်ရှိသည့်မှားနေတဲ့အယူကိုပယ်နိုင်တာဟာအောင်မြင်တရားပဲ။ပရိသတ်နဲတာများတာကအဓိကမဟုတ်ဘူး။အယူမှန်ခြင်းမှားခြင်းကအဓိက။ဒီကနေ့အဲ့ဒီအယူတွေမှန်ဖို့အတွက်ဒကာကြီးဥပမောင်ကဒီတရားဝင်ရှင်းပါပြီလား။ဟုတ်ရဲ့လားဒကာကြီးဥပမောင်။ဟုတ်တယ်နော်။အေးမရိဒေါ်တန်ကဒီအယူတွေကြောက်လို့ဆိုဒီတရားဝင်လုပ်ပြီလားဗျ။ရှင်းပြီနော်ဘုရားလည်းပရိသတ်သမုပ္ပါဒိဋ္ဌိတို့တစ္ဆာတရားတွေဟောပေးတယ်ဗျာဒီအယူဒိဋ္ဌိကြောင်းလို့ဒိဋ္ဌိကြောင်းမှတရားရမလားနိဗ္ဗာန်ရမလားနိဗ္ဗာန်ပါဗျာဒါနဲ့ဒိဋ္ဌိစင်ကြပြီးတော့ကံနဲ့ကံရဲ့အကျိုးပေးကိုတကယ်ယုံကြည်ရင်တို့ဟာသတ္တာဓိကဘုရားဗလာဖြစ်ပြီပါဗုဒ္ဓဗလာဒီတိရဟောဘုရားအဲ့ဒါသတ္တာဓိကဘုရားဗလာအစ်စ်နဲ့တရဏဂုံတည်မြဲပြီးတော့မှဆက်လက်ကြိုးစားလို့လို့ခန္ဓာကဖြစ်ပြက်ရှုရဉာဏ်ကဖြစ်ပြက်မဲ့ကပ်ပြီးတော့သာတည်ပေါင်းမယ်ဆိုလို့ရှိရင်စိတ်ဓာတ်ကရောပြီဒုတိယဘဝမှာနိဗ္ဗာန်ရမယ်ဒုတိယဘဝမှာဗာရမယ်ဒါကြောင့်ကိစ္စမလျော့အကြောင်းအရာမတော်တဆမမယဟုတ်ဘဝအစွန်းတမလွန်နဲ့ထူးချွတ်ခလာတတ်ပြီးရောက်ရင်မဖောက်မပြန်တော့တာကအင်္ဂံဖြစ်ပြီးမလွတ်ဝိပဿနာတကောဒီအပယ်လေးပါးကလည်းလွတ်မြောက်မယ်နိဗ္ဗာန်ကိုလည်းရောက်ရမယ်ဆိုရင်ဒီအချက်ဟာချင့်တယ်မချင့်တယ်ချင့်ကောင်းမချင့်ကောင်းချင့်တယ်မချင့်တယ်ဟောငယ်ကရွယ်တာရှိတာသိတာဒီဆိုင်ဘူးနော်အသက်ကြီးတာအသက်ငယ်တာအဓိကမဟုတ်ဘူးအဓိကခန္ဓာပေါ်ဘာရောက်ဖို့လဲအင်းဒီလိုသားတို့သမီးတို့ဝင်နေမှာမှန်ကန်တဲ့ကြောင်းကျုပ်သိရမှတရားတွေဂိတ်မှဒိဋ္ဌိတူစင်ချက်ပါ
အဲ့တော့ဒိဋ္ဌိအယူစင်ကြမှသာလဲမိဘကလည်းပဲသာသမီကိုအမွေကောင်းကိုပေးနိုင်မယ်။သာသမီကလည်းမိဘကိုကျေးဇူးဆက်ရစေရောက်မှာပေါ့။ဆိုကြရင်လား။အေးဒါကြောင့်ဒီလိုကြိုးစားသွားတဲ့ပုံစံတွေထဲမှာဘုန်းကြီးတွေရဲ့ဒိဋ္ဌိလေးမတက်တက်အောင်လို့ဆိုရင်အသက်မှာ14နှစ်ရှိနေတာ။ဟုတ်လား။ဒီလိုကြိုးစားပြီးဘာပြန်အတုပွားတဲ့အသက်ကြောင့်မလို့ကြည်စမ်းပေးတဲ့အခါကျတော့ပြုံးပျော်ပြောင်းပြီးတော့မှတခါတည်းပဲပျော်ပြောင်းမှုညံ့မိတ္တချူရတော့မှတွေးစိရှိရှိနေကြတာ။တွေ့ရခန္ဓာကိုယုတ်ကလကနှူးညံ့ပြော့ပြောင်းမပြည့်ရစေရတယ်ဥပရိယမူရ။တခြားရတ္တိလားတရားရတ္တိလား။တရားရတ္တိပါဗျာ။သားတို့ကိုအဲ့လိုဖြစ်နေကြတာ။တမီးတို့ကိုအဲ့လိုဖြစ်နေကြတာမိဘတို့ကိုအဲ့ဒီလိုဖြစ်နေကြတာ။ဟုတ်ပြီနော်။ဒိဋ္ဌိကတော့မလို့အဲ့ဒီလိုဖြစ်အောင်လို့ဘုရားလေမှန်ကန်တဲ့တရားကနေတော့မှတခြားတက်ရမလားပညာတက်ရမလားပညာတက်ရအဲ့တော့ပညာကိုတက်ဖို့တဲ့ရှေ့ပိုင်းတရားမလို့လားလို့တလားအဲ့တော့မှန်ကန်တဲ့တရားနဲ့မှန်ကန်တဲ့ယုံကြည်ချက်ဒီကလေးတွေတော့ဒီလိုလှုပ်လို့ဒီလိုချင်းလို့ဒီလိုအယုံမလို့ဒီလိုသိသိဒီလိုပျော့ပြောင်းရင်ဒီလိုသွားရမှာတည်ရင်တို့လည်းတည်ကိုတည်ရမယ်ဆိုတာဆုံးဖြတ်မှာပေါ့အဲ့ဒါဆိုတရားတက်ပြီးတော့ပညာအားတွေတိုးဖို့အတွက်မနှက်ပြန်ကြလို့ရှိရင်ထက်ထက်အောင်ရင်ကိုယ်လေးကိုပြလိမ့်မယ်ဟုတ်ရဲ့လားအဲမတက်တဲ့အောင်ကိုယ်ကိုအပတ်တရားတို့ကြည့်မယ်ကြည့်ပြီးတဲ့အခါကျတို့လည်းသူ့လိုပြအောင်ကြိုးစားမယ်ဟုတ်လားဒိဋ္ဌိအယူတွေစင်ကြယ်မှလည်းတို့ဒီကွာသောတာပန်ဒီမှာနော်အပယ်လေးပါးကလည်းလွတ်ချင်တယ်သောတာပန်ကလည်းမြန်မြန်တည်ချင်တယ်ဆိုရင်ဘုသူ့ကိုသာသာဖြုတ်ရမယ်ဒိဋ္ဌိကိုသာသာဒါကလည်းအကျဉ်းဒိဋ္ဌိဖြုတ်ပြီးသိပေးတာမှန်ပါပါဘုရားအမှုဒိဋ္ဌိကိုတော့မနှက်ပြန်ချမှဆက်ဖြုတ်ချအောင်ကဲနိုင်စီတော်ကြအောင်ဆိုဗျာ